New Zero Aka, Nupinago, Lurie, Yene, Yosebune, Nagadu, Lapazebu, Lungerigo, Diga, Chabi, Pajibina Yadrigo, Kame, Pianwe, Pinirabam. Pajibina Yago, Sepa, Winsa, the Reader, New Zero Akani, Bari Yashi Naimale. New Zero Asturiga, Ria di Kalibajit in Ampin, Atasangane, Telungeri, Pajit in Nelashi, the Lu, Tenanje Kamene, Tinjai, Pisiriguba, Top and Pitamabam. Pajipinago, come at the UKAB. Good the Juantari Pinarigo, come at Pianle Miawikinlo, then any baby Davalu Sula Duga, go ekuam. Pajitinella Demedrigo, Tinjabi met Jonyarine, then Angani blow Jojizi Rianamle Surarigo, go ekuga, Kulu Shimbia gave him. ကျွန်တော်ဒီနေ့ဝင်ရတယ်ကျွန်တော်ဆရာကျွန်တော်ခမဲ့တင်ပေးတာဆိုတော့ကျွန်တော်ဒီဟာကိုတခြားလူကိုကျွန်တော်တတ်တလာဖို့ကျွန်တော်ပြန်လည်းမျှဝေပေးခြင်းတယ်လို့တင်ထဲမှာဆိုရှင်ကျွန်တော်ကဗီဒီယိုအခြေခံပေါ့အခြေခံ New Zero အပကြီးပြကန်းနေနဲ့အခမဲ့ပကြီးတင်တဲ့တွေကိုနှစ်ထောင်ကိုကုနှစ်ကစတင်ဖွင့်လှစ်ခဲ့တာဖြစ်ပြီးအခုလိုတင်တဲ့တွေပြင်မိဘမဲ့ကလေးတွေနဲ့ ကျွန်တော်ရဲ့ခံယူချက်ကအနုပညာလုံရင်ကျွန်တော်ရဲ့စိတ်တွေခဏ relief ဖြစ်သွားရခဏလောက်ငြိမ်းအေးသွားရခဏလောက်ပြည့်ဖြစ်နေတဲ့ struggle တွေတည်းခဏလောက်မိထားပြီးတော့ခဏလောက်လွတ်လပ်ခွင့်လေးရရှိလိုက်တယ်အဲဒီလွတ်လပ်ခွင့်အဲအရသာလေးရဲ့ဘာနဲ့မှလဲစားလို့မရအောင်ပဲအဲကြောင့်ကျွန်တော်ဒီပကြီးအနုပညာပြည့်တဲ့ဒီပကြီးကိုကျွန်တော်ယူချက်ခဲ့တာခင်ဗျအဲဒါကျွန်တော်ရဲ့ခံစားချက်တဲ့က